ဲအထုကုဆရာဝန်ကြီးပမခဒေါက်တာခင်မဝင်းဦးဆောင်ပြီးတော့ကလေးဟာခါပွင့်ဖြူစေတုတ်တရားနဲ့ရခိုင်ပြည်နယ်ကရေဘေးသင့်ပြည်သူတွေအတွက်အလှငွေပေးရတဲ့အခမ်းအနားကိုရန်ကုန်မြို့ UMFCCI မှာကျင်းပခဲ့ပါတယ်။ဒီအကြောင်းကိုတော့ MCN သတင်းတောက်ဟင်းကိုကသတင်းပေးပို့ထားပါတယ်။အတဲထုကုဆရာဝန်ကြီးဒေါက်တာခင်မဝင်းကဦးစီးပြီးကလေးဟာခါပွင့်ဖြူစေတုတ်တရားနဲ့ရခိုင်ပြည်နယ်ဒေသတွေကရေဘေးသင့်ပြည်သူတွေကိုလိုအပ်တဲ့အကူအညီတွေနဲ့ပစ္စည်းတွေတွားရောက်လှူဒါန်းနိုင်ဖို့အတွက်အလှူငွေပေးအပ်ခဲ့ပါတယ်။အလှူငွေပေးအပ်တဲ့အခမ်းအနားကိုရန်ကုန်မြို့မင်းရဲကျော်စွာလမ်းမှာရှိတဲ့မြန်မာနိုင်ငံကုန်တယ်များနဲ့ဆက်မှုလုပ်မှုလုပ်ငန်းရှင်များအသင်းချုပ် UNFCCI မှာဩဂတ်လ9ရက်နေ့ကကျင်းပခဲ့တာပါ။ဒီတည့်ကဒီလိုလူငယ်တွေဖြစ်ပေါ်နေတဲ့ Pride တာစိတ်တွေအားပေးရမယ်။မရင်တော့မရှိခဲ့ဘူး။နာကိစုံကမရှိခဲ့ဘူး။ကိုဒီစိတ်ဓာတ်နဲ့ကိုစစ်စရာနဲ့ဆရာစီကဆံဝင်တူသူ့အောင်သူ့လို10သိန်းရတယ်။ဘယ်သူမှလှုပ်ခိုင်းတဲ့လုံမလှုပ်ကိုလှုပ်ချင်တာ။နေဘူးမိုးရွာထဲမှာတကြောင်ကြောင်နဲ့ခဏအဲ့တော့ဒီလိုဟာမျိုးတွေကိုတန်တရားပြစ်စေမယ်စကလုံးအတုံးလုံးအပြောဆိုတွေဒီငွေတွေကဒီလိုဟာမတမာမှုရှိနိုင်တယ်။ဒီလိုဝုံတိုင်းကျဲကြီးလှူတာမကောင်းဘူးဆိုတဲ့ဟာတွေကနည်းနည်းအာဒါအနောက်ဆက်ဖြစ်စေတာပေါ့လူငယ်တဲ့စိတ်ဓာတ်တော့လူငယ်တွေကိုလှူမဲ့လူတွေစိတ်ဓာတ်မှလည်းဟုတ်မှာဟုတ်လားဒီကောင်လေးတွေဆိုတာအဲ့လိုစိတ်ဓာတ်ဖြစ်သွားမယ်လို့အဲ့ဒါကြောင့်မလုပ်ကြပါနဲ့အားပေးပါလူငယ်တွေလုံးဝအဲ့လိုမျိုးမဟုတ်ပါဘူးလို့ဆရာတော့အာမခံရတယ်ကြည်လိုက်ရင်အရန်တက်တွက်ကြရတဲ့ဟိုင်းစကူးကျောင်းသားတွေတက္ကသိုလ်ကျောင်းသားတွေအဖွဲ့အစည်းတွေလှုပ်တာဆိုတော့ဟိုဒီလိုလှုပ်ရှားမှုတွေကိုတန်တရားရှိစေမယ်ဟန်တာဖြစ်စေမယ်အပြုတ်မှုအပြောဆိုအရေးသားတွေကိုမလုပ်ကြပါနဲ့သူဆရာဒီနေ့အနုညွတ်တောင်းပန်ညီမဆရာမဲတောင်းရမဲခက်ခဲရည်နဲ့အများကြီးလည်းကြုံတွေ့နေရပါတယ်။ဘာပဲပြောဒီနေ့ကြောက်ရောက်ပြီးတော့အားပေးချင်းချင်းကြတဲ့ပိတ်သက်တွေအားလုံးလူတန်းကြတဲ့အနုပညာရှင်တွေကိုရေဘေးသင့်ပြည်သူတွေစီကိုခေါ်ဆောင်သွားပြီးတို့တက်ကြတဲ့အနုပညာတွေနဲ့ဖြောပြတင်ဆက်မှုတွေပြုလုပ်သွားဖို့လည်းရှိနေတာပါ။မိမိကိုယ်တိုင်လည်းအောင်ရမယ်။ကိုယ့်ရဲ့ပတ်ဝန်းကျင်နဲ့ကိုယ့်ရဲ့အသွေးသားတွေကိုယ့်ရဲ့တိုင်းပြည်နယ်ရေလမမှုခံစားနေရတဲ့ဒေသတွေမှာရှိတဲ့ပြည်သူတွေရဲ့စိုးရိမ်မှုတွေဆက်ရငယ်မှုတွေနဲ့စိတ်ကြယောဂခံစားမှုတွေကိုချော့ချပေးနိုင်ဖို့တဲ့ယူရထားတာလည်းဖြစ်ပါတယ်ဒီတူရီအားလုံးကတက်တအားနဲ့အခုဆိုလဲကူညီနေကြရတယ် Pride အဖွဲ့လည်းအများကြီးပေါ်ပေါက်လာပြီးတော့လူငယ်တွေလည်းတက်တအားနဲ့ကူညီကြရတယ်နောက်အလှငွေတွေကောက်ခံပေးကြရတဲ့အတွက်ကိုဒီမျိုးအရန်ကိုဝမ်းသာပြီးတော့ကူညီလို့မဆုံးပါဘူးတစ်ဖက်အနေနဲ့ကြည့်မယ်ဆိုရင်မြန်မာနိုင်ငံတဝက်ကျော်လောက်ကရေဖုံးနေတာဖြစ်တဲ့အတွက်ဒီလိုအခုချေပြန်လဲထူထောင်ရေးအခြေအနေမှာတို့တက်နိုင်သမျှပေါ့နော်စူးစမ်းသွားပါမယ်ဒီလိုစေတနာရှင်တွေရဲ့လှူဒါန်းမှုတွေဖြစ်တဲ့ငွေကြေးတွေနဲ့အလှပစ္စည်းတွေကိုမန္တလေးမြို့မှာရှိတဲ့ပြမစုံလူမှုကွန်ရက်အသင်းရဲ့ကွန်ရက်မှုကိုရယူပြီးတွားရောက်လှူဒါန်းသွားမှာပဲဖြစ်ပါတယ်ခင်ဗျာ